အားလုံးပဲမင်္ဂလာပါဒီ Android TV မှာ YouTube အကောင့်ဖြစ်နေပဲဖြစ်ပါတယ် YouTube အကောင့်ဖြစ်တော့မယ်ဆိုရင်ပထမဆုံး YouTube ရဲ့တစ်ချက်ဝင်ပါမယ် YouTube ရဲ့တစ်ချက်ဝင် YouTube ရဲ့မှာ URL မှု any your sign in with your phone နဲ့ပဲလုပ်ပါမယ်အဲ့ဒီဖုန်းမှာ QR scan ဆိုတဲ့ဟာနဲ့ချက်ဝင်ပါမယ် QR scan နဲ့ဝင်ပြီးတော့ဒီက QR scan ကိုဖတ်ပါဖတ်လိုက်မယ်ဖတ်ပြီးသွားရင် open website ထဲချက်ဝင်မယ်တစ်ချက်လောက်ဝင်မိလိုက်ပါအဲ့ဒီထဲမှာ how to mask ခဏဆောင်မိလိုက်ပါဖုန်းမှာအမီရှေ့ဆက်ပါသူကကိုယ်ကအကောင့်ထည့်ရမှာဖြစ်ပါတယ် LIBRARY Aka library gmail.com Aka library ARK Aka library လို့ပဲလေးစာလေးချက်လိုက်လိုက်ပဲ your password password လေးရိုက်ထည့်ပေးလိုက်ပါလေးစာလေးကိုနှိပ်ပေးလိုက်ပါအဲ့ဒါပြီး continue ဆိုတာလေးနှိပ်ပေးလိုက်ပါအဲ့ဒါပြီး allow ဆိုတာလေးကိုလုပ်ပေးလိုက်ပါအဲ့ဒါ sign in do that install your Android TV လို့ဖြစ်သွားပါပဲအဲ့မှာ install တင်ပြီးအဲ့မှာ library account YouTube account ပို့သွားမှာဖြစ်ပါပြီဒါ YouTube account အခွင့်အရေးပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်